ဒါ Tottenham Hotspur နဲ့ Crystal Palace ရဲ့ London Derby ပေါ် Selhurst Park မှာကစားတာပါဒါနောက်မှာတော့ဒါ Spurs ပြည်သက်တရောပေါ် London Derby ပါဒါ Crystal Palace နဲ့ Tottenham Hotspur ရဲ့ London Derby ပေါ့ဆိုတော့ London Derby ပွဲမှာ Tottenham Hotspur ကခိုးအဝေးကွင်းမှာ3ဂိုးပြတ်နဲ့ရှုံးသွားပါတယ်ဒါတစ်ဖက်မှာတော့ကျွန်တော်ကြည့်တဲ့အခါမှာအမှန်တမ်းပြောရင်လုံးဝကိုမထင်မှတ်လောက်အောင်ဒါ Crystal Tottenham Hotspur ကအားနည်းခဲ့သလိုစုံးမပါတဲ့တိုက်စစ်ပိုင်းတစ်ဖက်ကလည်းကစားမတွေမပါတဲ့ပိုင်းပေါ့ဆက်တစ်ကတော့ဒါသူတို့ရဲ့အဓိကကစားသမားအဒရောပေါ့ဗျာအခုသူဝင်လာပြီးတဲ့အချိန်မှာချက်ချင်းပဲဂိုးသွင်းသွားတယ်ဗျာအဒရောဝင်လာပြီးတဲ့အချိန်မှာဂိုးသွင်းသွားတယ်ဒါလက်ရှိနေထားရဒါဟိုဘက်ကခရစ်စတယ်ဘဲလစ်ပြည်သက်တွေပေါ့ခရစ်စတယ်ဘဲလစ်ရဲ့ပွဲပေါ့ဒီပွဲကိုကျွန်တော်ကြည့်တဲ့အခါမှာဒါတော့ခုလိုတဲ့ပဲလစ်ပေါ့ပက်ထရစ်ဗီယာရာရဲ့အသင်းက3မှတ်ရသွားတာပေါ့3မှတ်ရသွားတာပေါ့ပက်ထရစ်ဗီယာရာရဲ့အသင်းက3မှတ်ရသွားပြီးတော့ဒါခရစ်စတယ်ဘဲလစ်ကတော့အိမ်ကွင်းမှာ3ဂိုးပြတ်နဲ့နိုင်သွားတာဆိုတော့အားထော့တန်အသင်းကဒီနေ့ပွဲမှာတော်တော်လေးညံ့ခဲ့တယ်ဗျကစားပုံရခြေစွမ်းပါရောဒါပါဝင်ကစားသမားတွေရဲ့အခြေအနေပေါ့နောက်တစ်ခုကကျွန်တော်ပြောချင်တာဘာလဲဆိုတော့ဒါလက်ရှိမှာဟိုဘက်ကတော့ဒါ Crystal Palace ပဲကြပေါ့လက်ရှိမှာဘာပြောချင်လဲဆိုတော့ Sporting ရဲ့ပြဿနာဘာလဲဆိုတော့ဒီနေ့ဘက်မှာ creative ပိုင်းလုံးဝမရှိဘူးတောင်ပံမှာလည်းစိုးမပါဘူးတစ်ဖက်မှာလည်းဒါ Stephen Pope ဝင်မပါတဲ့တောင်ပံတစ်ဖက်ကတော်တော်လေးအားနေတယ်ဗျာဒီနေ့ဒါ Lucas Moura ရောတစ်ဖက်က Harry Kane တို့ try တာတော့ try နေဒါပေမဲ့ Quinn Lee ကလည်းဘယ်လိုပြောမလဲတော်တော်လေးဝီဖြစ်တယ် Crystal Palace ကသူတို့ရှီမှာအဇီးမပါပါပဲဒါ Jordan AU ရဲ့ဒါ Wolfie Zaha ရဲ့ Van der Key ရဲ့၃ယောက်ပေါ့ဒါပထမပိုင်းကတော့သူလိုလိုကိုလိုပဲဒီညမှာဒီနေ့သဘောကျတဲ့တဲက Chelsea ကပြောင်းလာတဲ့အငှားလာကစားတဲ့ Corner Gallagher ပေါ့ဒီကစားမလေးကတော်တော်လေးလုံနိုင်ခိုင်းနေတယ်တခုပဲရှိတယ်ဗျာတကော Rugby ဘောလုံးကွင်းတာမှမနေတယ်ကန်လိုက်လို့ရှင်အပေါ်ကြီးပဲထအောင်နေတာ Rugby ဘောလုံးကွင်းတာမှမနေတယ်ကျန်တဲ့ပိုင်းကအကုန်ကောင်းတယ်သူက Rugby ကွင်းတာပါတာပေါ့အဲ့တကွက်တော့ရှိတယ်ကျန်တဲ့ပိုင်းကတော့ Tottenham ကလုံးဝကိုပထမပိုင်းမှာလည်းအဲ့လောက်ကြီးမကောင်းဘူးဒုတိယပိုင်းကအထူးသဖြင့် Tangaka ကိစ္စဖြစ်သွားပြီးခဲ့ကလူထောက်ခံပြီးခဲ့ပွဲအပြောင်းလဲဖြစ်သွားတာဆိုတော့ဒါအခုကြည့်တဲ့ခါမှာကျွန်တော်တို့ကြည့်တာပေါ့အမှန်တမ်းပြောရင်ခြေစွမ်းရကြည့်ရင် Tottenham ကဒါကစားခဲ့တဲ့၃ပွဲလုံးမှာဘယ်လိုပြောမလဲသူတို့တူကောင် individual ခြေစွမ်းမျိုးနဲ့ကောင်းနေတာဆိုတော့ဒါကစားပုံရကြည့်ရင် Tottenham ကဒီနေ့ပွဲမှာဒါအရန်ကြီးအားရမှုမရှိဘူးဒါစိတ်ပြက်စရာအခြေအနေပေါ့ဒါ Tottenham တိုက်စစ်မှာ Harry Kane တယောက်တည်းကိုပဲအထောင်ထားပြီးတော့တောင်ပံဘက်က Lucas Moura ရောဒါဘယ်လိုပြောမလဲ Dele Alli လည်းလုံးမဖြစ်ဘူးအထူးဖြင့် Lucas Moura နည်းနည်းလေး try နေပြ try ပေမဲ့ဒါ Kane တယောက်တည်းနဲ့ဘာမှလုံးလို့မရသလို Crystal Palace ခံစီကလုံးဝကို AACC ထိန်းသွားတယ်ဒီနေရာမှာတခုပဲကျွန်တော်သတိထားမိတာဘာလဲဆိုတော့ Palace က Spartak ပို့ပြီးတော့ Hunger ဖြစ်တယ်ပထမကန်ထားတဲ့သူတို့၃ပွဲမှာအမှတ်မရအမဟိုဘာပေါ့မနိုင်ပွဲမရသေးတော့သူတို့အတွက် pressure ဖြစ်တဲ့ချိန်မှာ VR ကဒီနေ့ပွဲမှာ AC မပါပေမဲ့ Van der Key ရဲ့တစ်ဖက်ကဒီဘယ်လိုပြောမလဲ Zaha နဲ့ဒီ Jordan Ayew ပေါ့သူတို့၃ယောက်ထဲမှာအထူးဖြင့် Zaha ကို Spurs တော်တော်လေးထိန်းရတယ်ပထမ Southampton ဘက်ကကျွန်တော်ကြည့်တာဗျ Emerson Royal ကလည်းတိတ်ပြီးတော့အမဝင်သေးဘူးတခုတော့ရှိတယ်ဗျဒါသူ့ရဲ့ပထမဆုံးပွဲဖြစ်လို့ Spurs ကွင်းလည်းမှာဆိုရင် Harry Winks ဆိုဒါ Dele Alli တို့ကတော်တော်လေး weak ဖြစ်တယ်ဗျDele Alli ကပြန်ပြီးတော့မလိုက်တာဗျအဓိကပြဿနာက Dele Alli က track back လုပ်တဲ့ပိုင်းအားနေသလိုဒါတကယ်ကိုလူပိုတယောက်ဖြစ်သလို Harry Winks ကလည်းအမားများ Spurs မှာဒီနေ့ standard ရှိတဲ့ကစားသမားဆိုလို့ YB ရောက်ရှိ YB ရဲ့ရှိမယ် Tangaka ရှိမယ် Tangaka နည်းနည်း aggressive စံနေအဲ့လုံးက Lucas Moura ကိုဒါပြစ်တန့်ကျွလွန်လိုက်တဲ့အချိန်မှာဒါ foul play ဖြစ်သွားတာဖြစ်တဲ့အချိန်မှာဒါလူကြီးကမပေးဘူးအဓိကဒါလူကြီးရဲ့ဆုံးဖြတ်ချက်လည်းပါတယ် controversial ရမ်းဖြစ်လို့နော်ဗျကျောဆုံးပြချက်တည်းရလေ 50-50 ဆိုရင် Crystal Palace ကိုပေးလိုက်တယ်60-40လဲ Crystal Palace ပဲပေးတယ်ဆိုတော့အဲ့ဘိုင်းကတော့ကျွန်တော်နည်းနည်းလေးတော့သတိထားမိတယ်ဒါလူကြီးရဆုံးပြချက်ကွင်းလက်ဒါလူကြီးဘယ်သူလဲကွင်းလက်ဒါကဘယ်သူမှတော့မသိဘူး Spurs ပိတ်တဲ့တော်တော်များများကပြောလဲဆို every single foul မှာပေါက်ကွဲနေတာပေါ့ဗျာအာတော်တော်လေးဒေါသထွက်တာပေါ့သူတို့ဘက်ကကြည့်တော့လဲမှန်တော့မှန်တယ်ဗျာ Spurs က
ဒါဒီနေ့မှာ create လုံးဝမနေပထမပိုင်းမှာဆိုရင် Chelsea ကပြောင်းလာတဲ့ဒီ corner ကလကအပိုင်ကန်တဲ့တလုံးရတယ်ဗျာအဲ့တလုံးကိုဒါဂိုးသမားနဲ့ခန်စီအကောင်းမလို့ဂိုးမပေးလိုက်ရဘူးဒါပေမဲ့အဲ့ဒီပိုင်းလုံးမှာ Spurs ကတောက်လျှောက်ကိုဒါဂိုးရဖို့က Lucas Moura ဒုတိယပိုင်းလှမ်းကန်တဲ့တလုံးပဲရှိတယ်တပွဲလုံးမှာဒါပြီးလဲပြီးတော့ဒုတိယပိုင်းလည်းကြာရောမထစ်မပဲနဲ့ဒါထန်ကာကာကနှစ်ဝါတဏီထွက်သွားတာအဲ့ဒီနေရာမှာခူရတေးမဟုတ်ဒါဘလို့မဲ့ထန်ကာကာကဒါဘယ်လိုပြောမလဲနည်းနည်းလေးဘောလုံးအစခြေသွားတာပါသလိုဟမ်ဂျူမော့စ အဲ့မှာဘောစားထုတ်တာများရင်းနဲ့မှဂိုးပေးလိုက်ရတော့ဘောစားထုတ်တာများသွားအဲ့ရစပြီးတော့ကျွန်တော်တို့ဂိုးပေးရဖို့အချိန်အဲ့မှာဘယ်လိုပြောမလဲကိုရဖို့အချိန်တွေကဘယ်လိုဖြစ်မလဲအဲ့မှာဘယ်လိုရံဖြစ်ပြီးတော့ဆပြီးတော့ပွဲကပိုးဆူလာဗျပွဲကအမှန်တိုင်းပြောရင်တောက်လျှောက်အေးနေရတယ်အဲ့ကိစ္စကဆပြီးတော့အပြောင်းလဲဆဖြစ်တယ်ပြီးတော့မှကျွန်တော်တို့တောက်လျှောက်ကြည့်တဲ့အချိန်တွေမှာတန်းလဲမှာထပ်ပြီးတော့ဒါအစထုတ်တာများပြီးတော့မှ Jordan AU ကိုထပ်ဖောင်းလို့အနီကဖြစ်သွားတာအဲ့အနီကကဆပြီးတော့ Tottenham တယောက်ရဖြစ်သွားခြင်းမှာ Crystal Palace က Patrick Vieira ကအသင်းကောင်းဆောင် Miral Lovic ကိုထည့်လိုက်တယ်ခူရတေးကိုထုတ်လိုက်တယ်တိုက်စစ်အတာပေးကစားပြီးတော့ဂိုးရဖို့ပြင်ဆင်နေပေါ့ဒါစပြီးတော့ question တွေလှုပ်တယ်သူတပြင်းတန်ကာကာထွက်သွားတဲ့အချိန်မှာစပါဘက်ကစကောစပါဘက်ကဒီဘယ်လိုပြောမလဲအမဆင်ရောဒါခန်စစ်ကဂျိုးရွန်တော့ပြီးတော့နောက်တစ်ခုကအရီတိုင်ယာအစိုးရနာသွားတာလည်းပါဒီနေ့ပွဲကစပါအတွက်တော်တော်လေးအထိနာပါဗျအရီတိုင်ယာလည်းနာသွားတယ်တန်ကာကာလည်းထုတ်ခံလိုက်ရတယ်ဂိုးပြက်လည်းရှုံးသွားတယ်သူတို့သုံးပွဲမှာသုံးဂိုးရတာ၃ဂိုးလုံးပေးလိုက်ရတာတော်တော်လေးတော့နင့်တာဗျခြေစွမ်းရကြည့်ရင် Crystal Palace ကပိုကောင်းပါတယ်ဒါတယောက်တာတာလည်းပါတယ်ကျွန်တော်ကဒီကွင်းမှာအတွေ့အကြုံရှိတယ်ဗျ Arsenal နဲ့တုန်းကဆိုဇာဟာတို့တိတ်တိတ်ကိုဒုက္ခပေးတာဇာဟာတိတ်ဒုက္ခပေးတာလောက်ကန်တယ်ဟုတ်ကိုအသင်းမကောင်းတာလောက်ကန်ဒါပေမဲ့တယောက်ထွက်သွားတော့ဇာများတယ်အဲဟုတ်တယ်ရမ်းသိတာအယူကသူ့ကိုချိုးတဲ့ကောင်တစ်ချက်ကြည့်လိုက်သေးတယ်ကြည့်တယ်ဟုတ်တယ်အဓိကဟုတ်တယ်အဓိကဒီကစားသမားတွေ clever ဖြစ်သွားတာလည်းပါပြောထန်ကန်ကအစထွက်သွားတဲ့အချိန်မှာဒါ Jordan RU ကိုထိလိုက်တဲ့အချက်ကအာယူကစသချင်းတော့ तू မလဲကျင်သေးဘူးသလားပြီးတော့လဲသွားတဲ့အချိန်မှာဟိုကောင်ကထန်ကန်ကအစားထုတ်တာများသွားတဲ့အချိန်မှာထန်ကန်က foul ဘောလုံးပြန်ယူရင်းနဲ့ပါ foul ဖြစ်သွားတော့အဲ့အနီကက different game ဖြစ်သွားတာအဲ့မှာ Spa ကလုံးဝကိုအရင်ထဲကတိုက်စစ်အားနေတဲ့အချိန်မှာလုံးဝအခြေအနေပြဒီနေရာမှာကျွန်တော်နားမလဲတာက Atumeli ကိုထည့်ပြီးတော့ Dele Alli တို့ဘာလို့ကိုထောက်တင်အဲ့ဒါတွေမထောက်တာလဲဖားတာပေါ့ဆိုတော့နူးပြီးတော့နောက်တစ်ခုက Bandis ဘီဘူလာတဲ့ခန်စစ်ကလည်းတော်တော်လေး weak ဖြစ်သွားတယ်အဓိကကစားသမားတွေမပါတဲ့ဂျားတွေကမှဒီအခုဆိုရင် Eric Dier လည်းနားတယ် Davinson Sanchez လည်း quarantine ဝင်နေတယ် Christian Romero လည်း quarantine ဝင်နေတယ်နောက်ထန်ကာကပါအနီကထိသွားတော့ Chelsea နဲ့ပွဲပါသူတို့တော်တော်လေးတိုင်ပတ်သွားတယ်ဒါ Spa အတွက်ကန်ဆိုးနေတာက Crystal Palace ကလူစားဝင်လာတဲ့ဒါ Celtic ကပြောင်းလာတဲ့ Osani Adwa ပေါ့ကျွန်တော်တော့မှပြောလိုက်သေးတယ် Palace ကတယောက်ဝယ်ထားပါတယ်လို့ဘာလို့ဘန်တကီတော့မဟုတ်ဘူးဒီတက်ကောင်းတဲ့ကောင်းတော့ဝယ်ထားလို့ကျွန်တော်ပြောနေလို့ရှိတယ်ပြောပြီးသိမ့်မချောက်ဘူးလာပြောင်းပြီးတော့ဖြစ်တော့ပြောတော့မသိမ့်မကြဘူးကွင်းထဲကိုဝင်လာတော့တိတ်တော့မကြသေးဘူးကောချက်ချင်းကိုသိန်းသွားတာအော်တော်ဒူးစီးပေါ့အဲ့မှာစပါပေးတဲ့တော်တော်များများပြန်ကြပြီအဲ့ချိန်မှာတိတ်မကြအောင်နောက်တစ်ခုထပ်ရသွားတာရပြီးတော့ဇာဟာဘက်ကယူရတော့ဇာဟာပေါ့ဒီနေ့ပွဲမှာမန်နော့အမကတော့ပြောစရာမရှိဇာဟာပဲတကယ်ကောင်းနေတကယ်ငြိမ့်နေဒါဘာကြောင့်အာဆင်နယ်မခေါ်လဲဆိုတော့နားကိုမလည်နိုင်ဘူးစောက်တော့မကြအောင်ဤတူတို့ဘာလို့တကယ်ပြောတာဒါပေမဲ့အခုအရွှေရသွားအရွှေရသွားရွှေဖြစ်သွားအင်းအဓိကအားဒါပဲဒါတိုက်စစ်ပိုင်းလေးတော်တော်လေးကောင်းသွားဆိုတော့ဒါခဏလေးပြဒါ Crystal Palace နဲ့ဒါ Tottenham ရဲ့ London Derby ပွဲမှာဝေသူတို့ကမကြွမ်း sorry ဗျလက်ကူနေတယ်ခေါ်လူကြွားလိမ့်မယ်ပြီးလို့ပြောဒါ Tottenham Hotspur ပွဲအကြောင်းကျွန်တော်တင်ဆက်ပေးနေတာပေါ့ဒါ Crystal Palace ရဲ့ Salisbury ကအပြန်ပေါ့ဒါပြီးရင်ကျွန်တော်တို့ Southampton ကိုသွားပြီးတော့ Manchester United ရဲ့ပွဲကြည့်မယ်ဒါဒီနေ့ပွဲကတော့ဒါပေးသက်တွေနေနဲ့ဘလို့မြင်လဲဒါ Patrick Vieira အတွက်3မှတ်ရသွားတယ် Tottenham အတွက်တော့3ပွဲမှာ3ဂိုးရထားတာတွေကိုတပွဲတည်းနဲ့ပြန်ပေးလိုက်ရသလိုအဓိကကစားသမားတွေထုတ်ခံရပွဲပယ်ခံရနဲ့တော်တော်လေးအထိနာသွားတယ်ဒါ Spa ရဲ့ပေးသက်တွေနေနဲ့ဘလို့မြင်ကြရလဲ Premier League ပေးသက်တွေနေရောဘလို့မြင်လဲနည်းနည်းလေးဒါဘလို့ပွဲပြီးအများအန်ဖြစ်တဲ့ပါပေါ့ traffic ဆိုတာဒီကနေ့ကြည့်ရှုကြတဲ့အားဘလုံးချစ်ပြတဲ့အားလုံးကိုထူးပဲကြည့်တယ်ပါတယ်အနောက်ကဘလုံးပွဲလက်မှတ်ဖန်ပေးတဲ့ Tottenham ပြည့်သက်ကြီးကိုသွားဆွဲချလိုက်တော့မှာပဲ Tottenham လည်း3ဂိုးပြည့်နဲ့ရှုံးသွားတယ်က
กูดินมอกูล้อล้อเดกูล้อเดกูว่ากูเอซังเกียยาดีซะที่ทอดนั่นเนี่ยอาร์เซนอลเนี่ยการเนี่ยแมนซิตี้เกมมาเลยโชว์เนี่ยแมนซิตี้บ่มาเลยพี่รอมอแมนซิตี้เกมมาโชว์เนี่ยแมนซิตี้บ่ก็ตั๋วจี้เลยโชว์เนี่ยอาร์เซนอลบ่ก็ตั๋วจี้อาร์เซนอลเนี่ยแบรนด์ฟอร์ดบ่โชว์เนี่ยพี่รอเชลซีน่ะอาร์เซนอลบ่โชว์เนี่ยซาฟาเนอาร์เซนอลซาฟาเนดีกว่าเนี่ยเปเลซบ่งาบ่สิบ่โชว์เนาะงาบ่ได้บิเปียวยอมมางาบ่ซะได้ชุ้งน่ะเนาะบ่ซู้หลุโกเลยปะสั่นกุขันพี่เปมๆตั๋วละงาบ่หลุตั๋วสวัชสมุนดาไปเปิลุยาบักบักกันยัดชินเนี่ยโอวินเนี่ยโอวินเนี่ยหัวเนี่ยบิดูเลยโกติสาหลุบ่บักกันจินเนี่ยลุยชิงเปียวลุยาเปียอะกูจนงาบ่วยจีดงาบ่วยลงชุ้งท่าเลยโซฟายูโรบอลบ่มาไนบีเกเรดาวช่อชุ้งนี่ล่ะถ้าจิชูอาไปจาเลยบอลอุชิปี้ได้เลยอารมณ์อทูไปจีดูติมาเด YouTube เนี่ย Facebook เลยกูเลย Subscribe ลงไปจาบาลุเปียวเนี่ยถ้าที่ลอนดอนดาบีเวเจ้าดิกนี่เวส่งตะเปียซิอารมณ์จีดูติเนาะยีโรบ่ออยามี